လာပါကျွန်တော်ဒီနေ့ COVID-19 ရဲ့ဆေးပေါ်ပြီးဆိုပြီးတော့မှသတင်းတက်လာတဲ့အပေါ်မှာကျွန်တော်ပြန်ပြီးတော့မျှဝေချင်တာလေးတွေရှိပါတယ်ကြီးစုသူတွေအနေနဲ့သတင်းရင်းမြစ်တွေပေါ်ဖတ်ပြီးတဲ့အခါမှာအရန်ကြီးဆင်ခဲ့ပြီးတော့ယုံလွယ်ဖို့အတွက်ဆုံးဖြတ်ချက်မချလိုက်ပါနဲ့အရင်ဆုံးချင့်ချိန်ပြီးတော့မှကျွန်တော်တို့သုံးသပ်ကြည့်ရအောင်ပါနော်အဲ့တော့အဲ့ဒီဈေးဘယ်ကပေါ်လဲဆိုတာကျွန်တော်ပြောပြမယ်နော်ကျွန်တော်လေ့လာထားတာဆို China National Pharmaceutical Group ဆိုတဲ့အဲ့ဒီတရုတ်ကပဲနော်ဘေကျင်းမှာရှိတဲ့အဲ့တရုတ်ဈေးကုမ္ပဏီပေါ့အဲ့တရုတ်ဈေးကုမ္ပဏီ Sinopharm လို့ခေါ်တယ်အဲ့ဒီဈေးကုမ္ပဏီက vaccine 3 မျိုးကိုသူကတင်လိုက်တာအဲ့ vaccine 3 မျိုးကသူက inactivated vaccine လို့ခေါ်တယ် inactivated vaccine ဆိုတာကဒီ virus ကိုသူကအသက်မဝင်သေးတဲ့အကောင်ပေါ့ပြောရမယ်ဆိုရင် virus ကိုမေ့ဈေးပေးထားတာမျောနေတဲ့ virus အဲ့ဒီထဲမှာပါတယ်အဲ့ဒီဈေးကို3မျိုးတင်လိုက်တယ်အဲ့ဒီထဲအဲ့3မျိုးကို WHO က approve လုပ်တယ်ဆိုတာကကျွန်တော်တို့ကကုသဈေးပေါ်တာမဟုတ်ဘူးအစမ်းဈေးပေါ်တာ clinical trial ပဲဗျကုသဈေးမဟုတ်ဘူးတချို့ကျွန်တော်တွေ့နေတာဝမ်းသာလုံးနေစုနေငါတို့တော့ကြော်လွားပြီးတွေပါတွေထင်နေတာမဟုတ်ဘူးအဲ့ဒါကုသဈေးမဟုတ်သေးဘူးအစမ်းဈေးလို့ခေါ်တယ် clinical trial ကျွန်တော်အဲ့ဒါလေးကိုမျှဝေခြင်းတာပါ clinical trial ဆိုတဲ့အတွက်ကြောင့်သူတို့ရဲ့ vaccine မှာကွာ3 inactivated candidate လို့ခေါ်တာအဲ့ candidate ဆိုတဲ့သဘောတရားကစာမေးပွဲမဖြည့်ရသေးတဲ့ဖြည့်ဆိုသူအောင်ရင်လဲအောင်မယ်ကြာရင်လဲကြာသွားမယ်နော်အဲ့တော့အဲ့ဒီဟာဆိုတော့ဒီ vaccine ကတကယ်ထိထိရောက်ရောက်ကာကွယ်လားမကာကွယ်ဘူးလားဆိုတာမသေးကြသေးဘူးအောင်ရင်လဲအောင်သွားမယ်မအောင်ရင်လဲမအောင်ဘူးအဲ့ဒါကိုကျွန်တော်တို့က clinical trial လို့ခေါ်တာ inactivated vaccine ဆိုတာ candidate ပဲရှိသေးတယ်စာမေးပွဲအောင်စီရင်မထွက်သေးဘူးအဲ့ဒါကြီးကိုကျွန်တော်အခုသတင်းတွေတက်လာတော့ဖတ်ကြည့်တယ်တချို့ကတကယ်ပဲကာကွယ်ဆေးတင်ပြီးအောက်ကနေဝမ်းသာနေတာတွေတွေ့ရတယ်အဲကြောင့်ကျွန်တော်တို့မြန်မာလူမျိုးတွေကအယုံလွယ်တယ်လို့အမြဲတမ်းပြောတယ်နော်။ပြားယောဂလုပ်လိုက်ဟာဟုတ်ဟုတ်လားမဟုတ်လားသေချာမစမ်းစစ်ဘူးသူကယုံညတာပေါ့။အဲ့ဒီတစ်ချက်ကျွန်တော်မျှဝေပေးပါမယ်။ကျွန်တော်ပြန်ပြောမယ်အခု viewer တွေကခုမှနည်းနည်းပြန်တက်လာလို့ပါ။တရုတ်ဘေကျင်းမှာရှိတဲ့ China National Pharmaceutical Group ဆိုတဲ့လက်အောက်မှာ Sinopharm ဆိုတဲ့ဈေးကုမ္ပဏီရှိတယ်။အဲ့ဒီဈေးကုမ္ပဏီကနေ3 inactivated vaccine candidate ဆိုပြီး3မျိုးတင်လိုက်တာအဲ့ဒီ3မျိုးကို WHO က approve လုပ်တယ်လို့ကျွန်တော်တို့လေ့လာသိရှိရတယ် approve လုပ်တယ်ဆိုတာကကာကွယ်နိုင်ပြီလို့ကြေညာလိုက်တာမဟုတ်ဘူးပျောက်ပြီလို့ကြေညာလိုက်တာမဟုတ်ဘူးဒီဆေးကိုလူတွေကိုအစမ်းသက်ခွင့်ပေးတယ်ဆိုတဲ့ clinical trial ကို approve လုပ်တာပျောက်ကင်းတာမဟုတ်ဘူးကာကွယ်တယ်ဆိုတာကလည်း candidate ဆိုတဲ့သဘောတရားအရာအောင်ခြင်းလဲအောင်မယ်ကြခြင်းလဲကြမယ်စာမေးပွဲဖြေတဲ့သူတွေနော်စာမေးပွဲဖြေတဲ့သူတွေအောင်ခြင်းလဲအောင်မယ်ကြခြင်းလဲကြမယ်အဲ့ဒီလိုမသေးချာမရေရာသေးတဲ့ဖြေဆိုသူကို candidate လို့ခေါ်တယ်အခုကျွန်တော်တို့လေးလာတဲ့ဒီ vaccine အခုအားလုံးသိကြမှာပါဓာတ်ပုံတွေတက်လာတဲ့ vaccine ဆိုတာ candidate ဆိုတာကဖြေဆိုနေတော့မှရှိသေးတယ်အောင်မြင်တယ်လို့ပြောတာမဟုတ်သေးဘူးအဲ့တော့ကြာကျင်ကြမယ်အောင်ကျင်အောင်မယ်မသေးကြသေးဘူးအဲ့တော့အဲ့ဒီ Sinopharm ကဒီ China National Pharmaceutical Group ကတင်တဲ့ဆေးက candidate 3မျိုးရှိတယ် vaccine 3မျိုးရှိတယ်အဲ့ဒီ3မျိုးတွေကတင်လိုက်တဲ့ဟာကို3မျိုးကို WHO က approve လုပ်တယ် approve လုပ်တယ်ဆိုတော့ clinical trial အစမ်းစမ်းသပ်ခွင့်ကိုပဲ approve လုပ်တာပျောက်ကင်းပြီဆိုပြီး approve လုပ်တာမဟုတ်ဘူးအားလုံးနားလည်စေချင်တာပါclinical trial ဒါစမ်းသက်စေလူတွေကိုစမ်းနေတာပြောင်းအောင်ကုနေတာမဟုတ်ဘူးစမ်းကြည့်တယ်အောင်ခြင်းလဲအောင်မယ်ကြခြင်းလဲကြမယ်เนาะ candidate ဆိုတဲ့သဘောတရား3 candidate တင်ထားတာအဲ့ဒါကို WHO က approve လုပ်ထားတာအဲ့ဒါတွေကိုအခုလူတွေကိုစမ်းပြီးထိုးမယ်အောင်မယ်မအောင်ဘူးဆိုတာမသိသေးဘူးဗျအဲ့ဒါကြောင့်မလို့လောလောဆယ်အရန်ဝမ်းသာမနေနိုင်ဘူးเนาะကျွန်တော်အဲ့ဒါလေးကို sharing လုပ်တာပါအဲ့တော့အဲ့ဒီဈေးထဲမှာဘာပါလဲကျွန်တော်ပြောမယ်နော် inactivated virus ပြောမယ်ဆိုရင် virus အရှင်ထည့်ထားတာမဟုတ်ဘူးအဲ့ဒီထဲကိုမေ့မျောနေတဲ့ virus ကိုထည့်ပေးလိုက်တာအဲ့ဒီ virus ကို
ดีลูยขนาดกูอ่ะเปลี่ยนไปแอนตี้บอดี้เนี่ยเปลี่ยนได้มั้ยแอนตี้บอดี้โหจี้ไปတော့มาตัวอ่ะนอกแต่เนาะไลฟ์วัคซีนซอรี่ไลฟ์ไวรัสวินลายตัวอ่ะอเส้นเส้นกูขันอาผิดနိုင်အောင်ตัวโทษแท้ไปไล่ตาอะห่าเลยวะตะโชเลยตะบ้อไม่ปอกเตยอูဆိုရင်ကျွန်တော်เตชาเปลี่ยนชิ้นပြมั้ยเนาะအဲ့တော့ဆေးဒီကုသဆေးပေါ်တာမဟုတ်ဘူးအဲ့ဒါအစမ်းဆေးပါ clinical trial ပါအဲ့ဒါလေးသဘောပေါက်ဖို့ပါเนาะဝမ်းသာလုံးဆို့ပြီးတော့မှအပြင်နေလိမ့်ထွက်ပြီးတော့လုံးမနေနိုင်ဘူးမြတ်เนาะကျွန်တော်ဒီ live ကိုကျွန်တော်ကအားလုံးကိုကြောက်သွားအောင်ခြောက်တာလည်းမဟုတ်ဘူးเนาะအခုအဲစောစောပိုင်းကအဲ့ဒီ Facebook မှာတွေ့ရတဲ့เนาะဟိုရိတ်ခဝေတုံးကလည်းအဲ့နင်ဟိုကျွန်တော် video file တွေ့လိုက်ရတယ်เนาะလူတွေကိုစုပြုံတိုးနေတာကြီးအဲ့ဒါကြီးကဘလို့မှမဖြစ်သင့်ဘူးလူကြီးမင်းများတွေးလို့ရှိရင်လည်းကြည့်ချက်လုံးကြပါအောင်အဲ့မှာစုပြုံတိုးနေတာကြီးကတကယ်ကို prevalent ကြီးပဲအကောင်ကြီးကနော်ရိတ်ခါပေးတာဟုတ်ပြည်သူတွေကိုကူညီတာဟာကူညီရမရောက်ဖဲနဲ့အဲ့မှာယောဂပိုပြန့်သွားအောင်များလုံးတလို့ဖြစ်နေပြီဗျအဲ့ဒါလေးကြည့်ချက်လုံးကြပါအောင်မစုပြုံတိုးနေကြတာလေအဲ့ဒါလေးဟုတ်ပြီးခဲ့တဲ့ရက်ကလည်းအဲ့ဒီသတင်းကဟိုဟာပေါ့သူအကဲဆက်တဲ့အုပ်စုတွေပေါ့အဲ့ဒါကြီးလည်းမပြောချင်တော့ပါဘူးအကဲဆက်တဲ့အုပ်စုတွေကလည်းအဲ့မှာလုံနေကြတာတွေဘာဒီမှန်းကိုမသိဘူးเนาะအဲ့ဒီဟာတွေကလည်းကျွန်တော်တို့နိုင်ငံယောဂပြန့်မဲ့ဟာတွေပဲကြည့်ပဲเนาะဟုတ်ကဲ့ဒီနေ့တော့ viewer တော်တော်လေးတက်လာဆိုကျွန်တော်ပြန်ပြောပါမယ်ဒါ live ပါမမီလိုက်တဲ့သူတွေပြန်ပြောပါမယ်အခုတက်လာတဲ့သတင်းကကုသဇေပေါ်ပြီးတော့ဘာတို့ပြောတာမဟုတ်သေးဘူးနော် China National Pharmaceutical Group အဲ့ဒါဘေကျင်းမှာရှိတယ်သူတို့ရဲ့အုပ်စုတွေကဆေးကုမ္ပဏီတစ်ခုက Sinopharm လို့ခေါ်တယ်အဲ့ဒီဆေးကုမ္ပဏီကနေ3 inactivated vaccine ကိုတင်ထားတာအဲ့ဒီတင်ထားတဲ့ vaccine 3မျိုးကို WHO က approve လုပ်လိုက်တယ် approve လုပ်တယ်ဆိုတာကကုသလို့ပျောက်ပြီးဆိုပြီးဖွင့်ပြလိုက်တာမဟုတ်ဘူး clinical trial ရဲ့အစမ်းသုံးဆွဲခွင့်ကိုပေးလိုက်တာ trial လို့ပဲပြောတယ်သူတို့ရဲ့ vaccine 3မျိုးကလည်း candidate လို့ပဲပြောတယ် candidate ဆိုတာကအောင်ကျင်လဲအောင်မယ်ကြာကျင်လဲကြာမယ်ဘာမှညာမှမသိသေးဘူးအဲ့တော့ပျောက်ပြီဆိုပြီးတော့မှလည်းဝမ်းသာမနေပါနဲ့အောင်အဲ့ဒါ clinical trial ပါ3 inactivate vaccine candidate လို့ခေါ်တယ်စာမေးပွဲဖြေတဲ့သူနော်အောင်မယ်မအောင်ဘူးဆိုတာတက်အပ်ပြောလို့မရသေးဘူးအခုလူတွေကိုစမ်းပြီးထိုးလိုက်မယ်အခုစနေတာကအဲ့ဒီထဲကမှနှစ်ခုကစပြီးထိုးနေတယ် 2 inactivate vaccine candidate ကိုစပြီးထိုးနေတယ်ဒါပေမဲ့အောင်မြင်လားမအောင်မြင်ဘူးလားဆိုတာမသိသေးဘူးဗျဟုတ်ပြီနော် approve လုပ်တယ်ဆိုတာကကျွန်တော်ပျောက်ကင်းပြီဆိုပြီးကြေညာလိုက်တာမဟုတ်ဘူးနော်အဲ့ဒါလေးလည်းနားလည်မှုလွဲသွားအောင်မယ်ပျောက်ကင်းပြီဆိုပြီးကြေညာတာမဟုတ်ဘူးလူတွေကိုစမ်းသက်ထိုးနှံမှုတင့်လျော်တယ်ဆိုပြီးခွင့်ပြုလိုက်တာအောင်လားမအောင်ဘူးလားမသိသေးဘူးမအောင်ခြင်းလဲမအောင်ဘူးကြာမှာပဲအောင်ခြင်းလဲအောင်သွားမှာပဲအဲကြရင်တော့ကျွန်တော်တို့ကနောက်ဆက်တွဲရသတင်းတွေထပ်ပြီးကြည့်ရပါလိမ့်မယ်ဟုတ်ပြီနော်ကျွန်တော်အဲ့အချက်လေးကိုမျှဝေပေးတာပါအားလုံးဟိုအပျော်လဲမလွန်ဘူးပြီးတော့အစိုးရင်လဲမလွန်ဘူးပေါ့နော်နေ့လည်းအတွေ့လိုက်တဲ့ဗီဒီယိုဖိုင်ကတော့အဲ့ရိတ်ခါပေးနေတဲ့အုပ်စုကြီးကကြိတ်ကြိတ်တို့ကြီးဗျာနော်တော်တော်ကိုကြောက်စရာကောင်းတယ်အဲ့ဒါကြီးလေဟိုဟာတောင်ရှိလူကြီးမင်းများမြင်ပြီးတော့တေချာလေးလောက်ကင်ပေးကြပါအောင်ဗျာကျွန်တော်တို့အားလုံးကရိတ်ခါပေးတာပြည်သူတွေကိုအဆင်ပြေစေခြင်းလို့မလားအဆင်ပြေစေခြင်းတာကပြည်သူတွေကိုကူညီရမရောက်ဘဲနဲ့အမှယောဂါကိုစုပြုံပြီးတော့မှတခါတည်း prevalent ဖြစ်သွားအောင်လုပ်ပြလိုက်သလိုများဖြစ်နေမလားမသိဘူးအဲ့ဒါကြီးတော့တော်တော်ကိုကြည့်ရတာတော်တော်ကိုအဆင်မပြေဘူးဗျာအဲ့ဒီစုပြုံတိုးနာကြီးอ่ะเนาะရိတ်ခါသူတို့အလုံးစုံရလဲပဲတလားသာတော့မရဘူးအဲ့ရိတ်ခါပြည့်ဆန်ရှစ်ပြည့်ဆိုတာတကယ်စားကြည့်တလားသာတော့မစားရဘူးအခုကျွန်တော်တို့အဲ့ဒီလူပြုံနဲ့အဲထဲမှာပေါ့စတစ်တယောက်ရှိခဲ့လို့လူအုပ်ကြီးကိုကူးသွားမယ်ဆိုရင်သူတို့ကနေနောက်ဆက်တွဲသူတို့မိသားစုတွေပြန်ကူးမယ်ဆိုရင်မိသားစုဝင်9ယောက်ထဲမှာ1ယောက်10ယောက်ထဲမှာ1ယောက်မသေးဘူးလို့ပြောနိုင်မလားရိတ်ခါပေးတာတလားသာတော့မရှိဘူးအဲ့ဒီတဲကမှမိသားစုတယောက်ကအသက်ဇရေရမယ်ဆိုရင်တန်ရလားအဲ့ဒါလေးလည်းကြည့်ချက်လုံးကြပါအောင်ဗျာကျွန်တော်နည်းနည်းတော့ဘဝင်မကြမိဘူးเนาะအဲ့ဒီရိတ်ခါပေးတာကြီးကစုပြုံတိုးနေတာကြီးကတော်တော်လေးကိုရုပ်ဆိုးပါတယ်ပြီးရင်ပြီးခဲ့တဲ့ရက်ပိုင်းကထွက်လာတဲ့အဲ့အကဲဆက်မဲ့အုပ်စုတွေလည်းเนา
ဘလို့မှအဆင်မပြေဘူးဗျာအဲ့ဒါကြီးတွေကတော့เนาะဘလို့မှအဆင်မပြေဘူးကျွန်တော်အဲ့ဒါလေးကိုပြောချင်တာပါအခု live လေးကနည်းနည်းကြာသွားမလားမသိဘူးဗျာကျွန်တော်အဲ့ဒါဆိုရင်မမီလိုက်တာလေးရှိရင်လည်းကျွန်တော်ဒီ live လေးကိုပြန်ပြီးကြည့်လို့ရအောင်ကျွန်တော်ပြန်ပြီး share လုပ်ထားပါမယ်เนาะအခုပေါ်နေတဲ့ကာကွယ်ဆေးပျောက်ကင်းတဲ့ဆေးမဟုတ်သေးဘူးเนาะ clinical trial ပါเนาะအလုံးကျေးဇူးတင်ပါတယ်ခဏနေနောက်တစ်ရက်မှကျွန်တော် live video နဲ့ပြန်ပြီး sharing လုပ်ပါမယ်နှုတ်ဆက်ပါတယ်